daha güvenemem. Bir daha asla aşık olamam. Sonra hiç beklemediğim bir anda. Yavaş ya. Dikkat etsene. Yalan söylüyorsun. Evet. Aa, yeter ama be. Aa, sen Mete'ye aşıksın değil mi? Ne? Ve onun bundan haberi. Ben sana ilk gördüğüm günden beri aşığım. Lütfen aşkımı kabul et. နာမည်ကြီးတရားခံပြည်တရှုံနဲ့ပတ်သက်ပြီးရတဖွဲ့အနေနဲ့ဖမ်းမိနိုင်မယ်လို့ယုံကြည်ကြောင်းသမရယုံပြောရေးဆိုခွင့်ရှိသူဦးစော်တေကဆိုပါရယ်စက်တင်ဘာ23ရက်နေ့ကသမရအိမ်တော်သတင်းစာချင်းလင်းပွဲမှာမီဒီယာများရဲ့မေးမြန်းမှုအပေါ်ပြန်လည်ဖြေကြားခဲ့တာပါတာဝန်ရှိသူကျွန်တော်တို့မေးတယ်ပေါ့နော်မေးတယ်မြန်းတယ်အခုလည်းဟိုဆိုရှယ်မီဒီယာမှာဝေဖန်မှုတွေရှိတယ်ပေါ့နော်ပြည်တဲ့လူကတော့သူ့အိမ်မှာသူတော့ဟိုပို့ပြီးတော့မနေဘူးပေါ့နော်ဒါမျိုးတွေလည်းဝေဖန်နေတာရှိတယ်အဲ့တော့ကျွန်တော်တို့ရတဲ့ဘုရတော့ကျွန်တော်တို့ကယုံကြည်ပါတယ်ယုံကြည်တယ်ဥက္ကဋ္ဌနေတက်ခံမှုမှာပါဝင်ပတ်သက်မှုကြောင့်တရားခံပြေးအဖြစ်ကြီးညာခံခဲ့ရတဲ့အောင်ဝင်းခိုင်နိုင်ငံတော်ကြီးညိုပြည့်စုံမှုနဲ့တရားစွဲဆိုခြင်းခံထားရတဲ့ဘူးလက်ဦးလားစိန်နဲ့ဥဝေသူတို့ဟာလက်ရှိချိန်ထိရတဲ့ဘုရကဖမ်းဆီးရမိခြင်းမရှိသေးပါဘူးတို့တော့တိတိယောက်လို့ပြောလို့ရတယ်ဒီတရားခံပြေးတွေနဲ့ပတ်သက်လို့သူ့ဟာသူမိသိမ့်မိတိုက်တဲ့လူကိုမိသိမ့်မိတဲ့မိအောင်လှုပ်ဖို့လို့ရပေါ့နော်အဲ့တော့ကြတော့ဒါကတော့တို့ကျွန်တော်တို့အမြဲတမ်းပြောတယ်အဲ့တော့အာမခံချက်လည်းကျွန်တော်တို့ပေးပါတယ်ပေးပါတယ်ဥပမာဘူးလက်လောက်ဆိုဆိုသူတို့ကြောင်းဖတ်မှတ်မယ်စသည်ဖြစ်ပေါ့နော်ပြောရတာရှိပါတယ်အဲ့တော့ကျွန်တော်တို့ကတော့စောင့်ကြည့်ဖို့ပဲရှိပါတယ်ဒီလိုအမှုတရှိုးကတရားခံတွေကိုဖမ်းဆီးရမိခြင်းမရှိသေးတာကြောင့်လူမှုကွန်ရက်စာမျက်နှာအပြင်ပြင်ပမှာပြောဆိုဝေဖန်တဲ့တရှိုးလည်းထွက်ပေါ်နေပါတယ်ကျွန်တော်အောင်မြတ်သူပါ